ဟုတ်ကွာခုနဒီစုဖြော်ပြီးအဲ့ခံပြီးတော့လားပြိတ္တိကြိုက်နေတက်လိမ့်မယ်လို့ထင်ပါတယ်ခင်ဗျာခုနနော်အဲ့ညောင်ညောင်ရီဦးတွေသွားကောက်လိုက်ပြန်ပြေးလာလိုက်သုံးပုတ်လို့ဇက်တိုက်တီဆူသွားတာတော့တီဆူတာရောအယုတ်ပြသွားတာရောနော်ဒီလိုပဲလေးစားပါလေဟုတ်တယ်ဆက်ပါအရန်ချက်ကိုကောင်းပါလေဟုတ်ပါတယ်ခင်ဗျာဒါကြောင့်လေစက်ဝင်စားဖို့ကောင်းတဲ့နောက်စီစဉ်ညာပါများဖြစ်မလဲကိုကြီးဟုတ်ကဲ့ရှိပါတယ်ခင်ဗျာနောက်စီစဉ်တစ်ခုကတော့ဓမ္မစကူဆရာတဲ့နော်ဒီသချင်းလေးကတီးကတက္ကသိုလ်ကိုသူရေးဆက်ပြီးတော့တေးတန်ရှင်ဆရာမရှင်းလင်းအောင်ကတီဆူချုပ်ပြီးမှဖြစ်ပါလေတေးဥပြကျော်ပြီးကပြမှာကတော့ရောင်းမြမြို့နယ် ERI တိုင်းဓမ္မစုပါမယ်ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပရိသတ်ကြီးနဲ့အတူကျွန်တော်တို့အကြည့်ရှုခံစားအားပြအောင်လို့ဒေသရှင်ဆရာမနဲ့အတူကပြဖြော်ပြပေးမယ်ဓမ္မစုမောင်မယ်လေးများကိုဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။နိုင်ငံလုံးမှာရှိကြတဲ့ဓမ္မစကူဆရာဆရာမအားလုံးကိုဂုဏ်ပြုတဲ့တည်ခြင်းလေးပါရှင်ဆိုတာသူသဘောသူဆောင်တာအဲ့ဒီအထင်မှသူမပါငါမပါပေသူတူတယောက်မှမပါအမှန်သစ္စာတရားသာအမှန်သစ္စာတရားသာသဘောသူဆောင်တာအဲ့ဒီအထင်မှသူမပါငါမပါပေသူတူတယောက်မှမပါအမှန်သစ္စာတရားသာအမှန်သစ္စာတရားသာသူငါမဖြစ်ဓမ္မတဲ့တဲ့သူငါမဖြစ်ဖြူစင်ခြင်းတဲ့တဲ့ပကယ်ရီတဘာဝါပါဒီတမလောက်ကိုအထုတ်ကြတဲ့တို့တွေအတားတွေမပါမာနာတွေမဖဲကိုချိုးတွေမဖဲပဲလက်တွေကนามนี้ជីវុលេមហងនីយាយាវុលេមឡងអាចោតមញាធម្មត្រតាអាចោតមញាអញ្ញាត្របាគូអត្រមាញោលិនចេមបាအင်းရခြင်းချွေးပက်ခါပြီးဆက်ချင်းသက်သက်ရှိတာပါ
ดนาวาดนาอนินนากรุณาแสนมุนานางานาปี้ซงเสียกงรีปองสักกายิ้มแย้ลาเรเสียยิ้มแย้ลาเรเสียเอราเอราดามัสกุสเสียกินยาพี่วันละหลาวจะมาอมวยเพียวิซูชูซิปิกินทีลามินทีทาวราลินเล่นดีเซโบเอ็งยาจะทริปเปคาปีเซชินตะตะชีราบา